ธรรมชิคินตุโดษินเมอาโลကိုယ်စိတ်နဲ့ဖျားစင်ထားဝရကျမ်းမာချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူအင်းစန္ဒမန္တမြပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။အများအတွက်အကျိုးဖြစ်စေမဲ့မိဂုံးလေးတစ်ခုကိုဦးစင်ဖြည့်ချပေးပါမယ်။မိသားတဲ့မိဂုံးကဖုံဖုံဖျားတပည့်တော်မှတည်ကျင်တာလေးမေးလျှောက်ခွင့်ပြုပါဖျား။မယားဝတ်တရားဆိုတာဘာကိုပြောတာလဲဖျား။တပည့်တော်မကူရှင်းပြပေးလို့ရမလားဖေ။ဖုံဖုံကြမ်းပါပါစေ။မယားဝတ်တရားဆိုတာဘာကူပြောတာလဲတဲ့။မယားဝတ်တရားကိုမေးထားတာပေါ့။လင်ရဲ့မယားရဲ့လို့အိမ်တော်တစ်ခုဖြစ်လာခဲ့ပြီဆိုရင်လင်ကလည်းလင်ကျင့်ရမယ်ကျင့်ဝတ်တရား။မယားကလည်းမယားပြုကျင့်ရမယ်ကျင့်ဝတ်တရားဆိုတာရှိပါတယ်။ဦးဇင်းတို့မြတ်စွာဘုရားရှင်ကိုတော်မြတ်သင်္ကာလတုတ်မှာဟောထားပါတယ်။အဲ့တော့ဒီမှာကမယားဝတ်တရားဆိုတာဘာကိုပြောတာလဲဖေ။လို့မေးထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါမယားတို့ပြုကျင့်ရမယ်။မယားဝတ်တရား၅ပါးကိုဦးဇင်းပြောပြပေးပါမယ်။အိမ်တွင်းမှုလို့တိမ့်ထုတ်တေချာမိစ္ဆာကျင်ရှောင်လျော့အောင်ဖြန့်ချီပြင်းကြီးမမှုဝင့်ငါးစုအိမ်သူကျင့်အပ်စွာတဲ့။ဒါမယားပြုကျင့်ရမယ်ကျင့်ဖို့၅ပါနံပါတ်1အိမ်တွင်းမှုလို့တဲ့အိမ်တွင်းမှုပြုဝယ်ကိစ္စမန္တမြကိုဒါစီစီငန်းကမယားဖြစ်သူဟာပြုလုပ်နိုင်ရမယ်ပြုလုပ်ရမယ်ရှော့ဖို့မယ်ချက်ပြုတ်မယ်တန့်ရှင်းရေးလုပ်မယ်အစရှိသည့်အဖြစ်မိမိရဲ့အိမ်တွင်းမှာပြုလို့ရမယ်ပြုဝယ်ကိစ္စမှန်သမျှကိုတဲ့ဒါစစ်စင်းကငါပြုလို့ရမယ်ဒါနံပါတ်1အိမ်တွင်းမှုလို့နောက်နံပါတ်2ကတိမ့်ထုတ်တေချာတဲ့လင်ယောက်ျားရှာလို့ရလာတဲ့ပစ္စည်းဥစ္စာကိုဒါစုဆောင်မိအောင်တေတေချာချာလေးတိမ့်ရမယ်တေတေချာချာလေးဒါတိမ့်ထုတ်ထားရမယ်ပေါ့လင်ကျင့်ဝတ်မှာလည်းပဲအနှင်းဥစ္စာဆိုတာရှိတယ်။လင်ပြည့်သူဟာအပြင်မှာစီဝါရှာပြီးတော့ရရှိလာတဲ့ဒါဥစ္စာဒဏကိုမိမိရဲ့မယားပြည့်သူကိုဒါအနှင်းရမယ်ပေါ့။အဲ့ဒါကိုမယားပြည့်သူကလည်းပဲနံပါတ်1တိမ့်ထုတ်တေချာတဲ့ဒါစီးတဲ့ရေဆဲတဲ့ကဒင်းဆိုတာလို့လင်ယောက်ျားရှာဖွေလို့ရလာတဲ့ဒါစီဝါဥစ္စာကိုပစ္စည်းဥစ္စာကိုဒါအလွဲသုံးစားမလုပ်ပဲနဲ့သုံးသင်သုံးထိုက်တဲ့နေရာမှာဒါသုံးပြီးတော့ဒါစုဆောင်မိအောင်ဒါတိမ့်ထုတ်တက်ရမယ်တိမ့်စီတက်ရမယ်တဲ့ဒါတချို့ဆိုလို့ရှိရင်ဒါလင်ပြည့်သူကရှာတယ်မရပြည့်သူကဖြုံးတယ်ပေါ့ဒူဒီတို့တရီဒီတို့ဖဲရိုက်တာတို့တောက်စားတာတို့ဒါတွေလုပ်ပြီးတော့ဒါဖြုံးတဲ့တချို့မရတွေလည်းဒါရှိပါတယ်ပေါ့အဲ့တော့အဲ့ဒီလိုမဖြစ်ရဘူးတဲ့တိမ့်ထုတ်တေချာတဲ့နံပါတ်1လင်းရှာပွေလို့ရလာတဲ့အနှင်းဥစ္စာလင်းယောက်ျားအနှင်းလာတဲ့ဒီဥစ္စာကိုတေချာလေဒါမိမိရသုံးဆွဲတက်ရမယ်တိမ့်ထုတ်တက်ရမယ်ပေါ့နောက်နံပါတ်3ကမိစ္ဆာကျင်ရှောင်းတဲ့မိမိရဲ့လင်းယောက်ျားမအခြားတစ်ပါးတော့ဒါယောက်ျားများနဲ့ဒါကိုနိုးစိတ်၃ပါးသလုံးဒါမလွန်ကျူးမိအောင်မပြစ်မှန်းမိအောင်မိမိဟာနေထိုင်ရမယ်ပေါ့ကြင့်ကြံရမယ်ပေါ့မိစ္ဆာကျင်ရှောင်းမိမိရဲ့ယောက်ျားမတပါချားသောယောက်ျားများနဲ့ဒါဖောက်လဲဖောက်ပြန်မဖြစ်အောင်ကြင့်ကြံနေထိုင်ရမယ်ပေါ့နောက်နံပါတ်4ကလျော်အောင်ဖြန့်ချီတဲ့မိမိရဲ့မိဘညီကိုမောင်နှမဆွေမျိုးတွေမိမိယောက်ျားမိမိလင်သားရဲ့မိဘညီကိုမောင်နှမဆွေမျိုးတွေကိုဒါပေးကမ်းတဲ့အခါမှာပေးကမ်းချီးမြှင့်တဲ့အခါမှာတဲ့ဒါမြတ်မြတ်တတလျော်ကန်တင့်မြတ်စွာပေးကမ်းတတ်ရမယ်ပေါ့ကိုမိဘကိုဆွေမျိုးကြတော့ပူပေးတာမျိုးကိုလင်သားရဲ့ဆွေမျိုးမိဘတွေကိုကြတော့လျှော့ပြီးတော့ပေးတာမျိုးအဲ့ဒီလိုမျိုးမျက်နှာလိုက်ချင်းမရှိဘဲနဲ့ကိုမိဘလည်းသူ့မိဘသူမိဘလဲကိုမိဘသူ့ဆွေမျိုးလဲကို့ဆွေမျိုးကို့ဆွေမျိုးလဲသူ့ဆွေမျိုးဆိုတာလို့
အဲ့ဒီနှစ်ဦးနှစ်ပတ်သောမိဘဆွေမျိုးတွေအပေါ်မှာလျော်အောင်ဒါလျော်ကန်သိမျက်စွာပီကန်ဖြန့်ချီရမယ်နောက်နံပါတ်5ကပြင်းရည်မမူတဲ့အိန္ဒုတတ်ထာဇနီးမယားဟာဒါပြင်းရည်ခြင်းမရှိဘဲနေထိုင်ရမယ်တဲ့ဒါချမ်းလွန်းလှသေးတယ်ပူလွန်းလှသေးတယ်မိုးကျုံနေပါပြီစောပါသေးတယ်ဆာလောင်နေသေးလို့ဝမ်းပြည့်နေသေးလို့ဒီလိုဆင်ခြင်ပေးပြီးတော့ဒါပြီးခြင်းမရှိအောင်နေထိုင်ကြင်ကြံရမယ်တဲ့ဒါမရတို့ပြုကျင့်ရမယ်ဖရာဟောတဲ့ကျင့်ဝတ်တရား၅ပါးဖြစ်ပါတယ်ဒါဒီမှာမေးထားတာကမရကုတ်တရားဆိုတာဘာကိုပြောတာလဲမရကုတ်တရားဆိုတာအခုဦးစင်းပြောသွားတဲ့နံပါတ်1အိမ်တွင်းမှုလို့နံပါတ်2တိမ့်ထုတ်တိချနံပါတ်3မိစ္ဆာကျင်ရှောင်နံပါတ်4လျော့အောင်ဖြန့်ချိနံပါတ်5ပြင်းရည်မမူဝင့်ငါစုအိမ်သူကျင့်အပ်စွာတဲ့ဒါအိမ်သူတတ်သာဇနီးမယားတို့ပြုကျင့်ရမယ်ကျင့်ဝတ်တရား5ပါးဖြစ်ပါတယ်ဒါမြတ်စွာဘုရားတိန်ကာလတုံးမှာဟောထားပါတယ်ကဲအားလုံးကိုယ်စီကိုငါလင်ယောက်ျားရှိကြတဲ့ဇနီးမယားများမြတ်စွာဘုရားဟောကြတဲ့တင်္ဂလာတုတ်လာမယားကျင့်ဝတ်တရား၅ပါးကိုကိုယ်စီကိုငါဒီဝတ်တရား၅ပါးကိုဖြည့်ကျင့်နိုင်ကြ၍အလုံးကိုစိတ်နှပြကျမ်းမှချမ်းသာစွာနဲ့သာသနာ့ကျူးကိုစားတတ်တဲ့ဘုသေးဘုဆောင်ရွက်နိုင်ကြကုန်သောတရားသိမြင်မျက်နှာပံသို့ဝင်ရောက်နိုင်ကြကုန်သည့်သာသနာပြုသူတော်ကောင်းသူမြတ်လောင်းများဖြစ်နိုင်ကြပါစေ။